ရှန်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့တကုံမြို့သစ်စိတ်ကမ်းမြူနယ်ရှိပြည်သူများထံသို့တောက်တုံးရင်များတွားရလှူဒန်းတဲ့သတင်းဖြစ်ပါတယ်။ရှန်ကုန်တိုင်းဒေသကြီးတကုံမြို့သစ်စိတ်ကမ်းမြူနယ်တွင်ရက်ကွက်နေပြည်သူများတောက်တုံးရင်အခက်အခဲမဖြစ်ပေါ်စေရန်နှင့်အဆင်ပြေမှုရှိစေရန်အတွက်မြို့နယ်မိသားစုဌာနရဲ့စီစဉ်မှုဖြင့်တောက်တုံးရင်များတွားရလှူဒန်းခြင်းကိုညောင်မင်းကျေးရွာရှိပြည်သူ
ဒီသတင်းကိုတော့အင်းမြင့်စုကပေးပို့ထားတာပါ။